Okay ခုတစ်ခါဘာလုပ်မလဲဆိုတော့သူကအရှင်တွေကဒီလောက်သုံးတဲ့ပြီဆိုတော့ရပြီဒါက license ပုံလေးကိုဘယ်လိုမျိုးအရှင်သုံးမလဲဆိုတော့ပြပြပေးမှာအဲ့တော့ပထမဆုံးအရှင် new တစ်ခုခေါ်လိုက်မယ်နော် name ကို LC လို့ပဲပေးလိုက်မယ်နော် set က business ရဲ့အောက်ထဲမှာ okay ရတယ်ပြဿနာမရှိအဲ့တော့ပထမဆုံးကိုကဒီမှာဘာညာအခုလိုအပ်တဲ့မျက်နှာအစိပ်ပိုင်းဘာညာအကုန်လုံးပြင်ပြီးတော့ပြီးနောက်ခံ background လေးချိန်ပြီးသွားပြီဆိုတဲ့ photo အနေထားမျိုးနာမည်သူ့ရဲ့ side frame မတမ်းမှသေးဘူးပေါ့နော် okay အဲ့တော့ပထမအောင်တော့ဘယ်ကိုသွားမလဲဆိုတော့ crop 2ကိုသွားမယ် crop 2ကိုသွားပြီးတော့သွားလိုက်တဲ့အချိန်မှာတော့ဒီလိုမျိုး crop ဝင်လာမယ်ပေါ့ဝင်လာပြီးတော့တဲ့အနေထားမှာကိုကဒီထဲကနေဘာကိုသွားယူပေးမလဲ width ရဲ့ height ရဲ့ resolution ရဲ့ပါတယ်ဟာသွားယူပေးမယ်အော် width ကဘယ်လောက်ယူမလဲဆိုတော့ကိုက license size ဖြစ်တော့ 1.1 ပြီးတော့ပြီဆိုရင် height မှာက 1.3 okay ရပြီပြီးတော့ resolution မှာက300ရပြီအဒါဒီတို့ရဲ့ size ပဲเนาะ size ပဲဆိုတော့ကိုကဒီမယ်เนาะကြိုက်တယ်လို့ပုံစံတော့ရေးပေးဒီမှာဒီနောက်ဆုံး crop ခဲ့တဲ့ action မှာကိုကဒီဘက်က box ကိုဖွင့်ပေးခဲ့ရလိမ့်မယ်။ဘာကြောင့်မလို့လဲဆိုတော့ပုံချိန်တဲ့အချိန်မှာအဆင်ပြေအောင်လို့ပြီးပြီအဆင်ပြေပြီဒါလေးကိုသဘောကျပြီဆိုရင်အနာခေါက်လိုက်ဒါဆိုဒီပုံရပြီ။အဲ့တော့ဒီပုံကိုကဘေးအနာသာဖြတ်သားအဖြူလိုချင်တာဖြစ်တော့ဘာလုပ်မလဲဆိုတော့ဘေးမှာက lock အနေထားမှာပဲရှိတယ်နော်။ဒီ background အဖြူ area တွင်းနေတာဖြစ်တဲ့အတွက်သူ့ကိုcontrol alt C canvas size ကိုချိန်ပါလေအဲ့တော့ 0.1 စီတိုးလိုက်မယ် 1.1 ကနေပြီးတော့မှ 1.2 ဖြစ်သွားလိမ့်မယ် 1.3 ကနေပြီးတော့မှ 1.4 ဖြစ်သွားလိမ့်မယ်အဲ့ဆိုရင်ပတ်လေအဖြူနားသက်လေးတစ်ခုရပြီနော် okay အဲ့တော့ဒါလေးကိုကဒီအနေထားမှာပတ်တန်သွင်းရလိမ့်မယ် okay ပတ်တန်သွင်းမယ်ဆိုတော့ဘာလုပ်မလဲedit ထဲကနေပြီးတော့မှ define pattern ပြီးတော့ရင် okay ပေးလိုက်အဲ့တော့ဒီ make pattern ကရတယ်เนาะပြီးတော့ပြန်ပြီးတော့မှ face ဖြစ်တဲ့အနေထားမှာဆိုရင်လည်းပြန်ပြီးတော့ဒီဘက်ကဟာကိုလောက်ပေးခဲ့ okay ကောင်းပြီအဲ့တော့ pattern သွင်းပြီးတော့ပြီဆိုရင်ဒီပုံလေးလုံးဝအရေးမကြီးတော့ဒါကို canvas forces size အဖြူကြီးဖြစ်ပြောင်းပြမှာဖြစ်တဲ့တော့အခုလို့တဲ့ control bus ပေးနဲ့ fade color ဖြည့်လိုက်ဒါဆိုရင်အဖြူဖြစ်သွားပြီအခုဒီ canvas size ကိုပဲ control alt C နဲ့width ကဘယ်လောက်ဖြစ်မှာလဲဆို width က4လက်မှာဖြစ်လိမ့်မယ် height ကဘယ်လောက်ဖြစ်မလဲဆိုတော့ height က6လက်မှာဖြစ်လိမ့်မယ်ပြီးတော့ရင် okay ပေးလိုက်ဒါဆိုရင်ဒီမှာအဖြူကြီးတစ်ခုရလာနော် background အဖြူနဲ့4လက်မှာ6လက်မှာ size တစ်ခုရလာ okay ကောင်းပြီအဲ့တော့ဒီနေထားမှာကိုက control J နဲ့ copy ပါလဲဘာကြောင့်မလို့ copy ပါတာလဲဆိုအခုဒီထက်ကို pattern fail လာဖြည့်တော့မှာဖြည့်တဲ့အချိန်မှာတကယ်လို့ဒါ background နဲ့မှာဖြည့်တယ်ဆိုရင်ကိုကအနာသက်ပုံနေရတယ်ဖြတ်ဖို့တော့ကိုအလုပ်ရှုပ်လိမ့်မယ်အဲ့ကြောင့်မလို့ copy အသစ်တစ်ခုပါခဲ့တာပေါ်ပြီးသွားတဲ့အချိန်မှာ shift ရဲ့ F5 ရနေလိုက်တဲ့ဆိုရင်ဒီ favor ပေါ်လာလိမ့်မယ် favor ပေါ်လာပြီဆိုဒီထဲမှာအမျိုးအစားထဲမှာကိုကဘာလို့သွားယူပြီလဲဆို pattern ကိုသွားယူပြီပြီးသွားပြီဆိုရင်ဒီကနေလာမယ်လာပြီးသွားရင်ဒီမှာကိုနောက်ဆုံးရေးခဲ့တဲ့ pattern မျိုးစားသွားယူပြီပြီးမှ okay ပေးလိုက်နော်ဒါဆိုရင်ဒီ pattern ဝင်လာပြီ crop 2ကိုရောက်သွားလို့ဒီဟာဓာတ်ရိုက်ကြီးပုံစံဖြစ်တာနော် okay ပြန်ပြီးတော့မှ move to နေပေးလိုက် okay အဲ့တော့ဒီမှာတော့ဒီ frame မှာ frame ကြည့်လိုက်တယ်ဆိုရင်ဒီမှာ pattern ပေါ်နေလိမ့်မယ်ဒီ pattern frame မှာလည်းပဲဘေးမှာဒီ box နှိပ်ပြပဲခဲဖို့အရေးကြီးတယ်အဲ့ဒါမှကိုသုံးတဲ့အချိန်မှာကိုသုံးနေတဲ့ pattern ကိုပြန်ရွေးပေးလို့ရမယ်နော် okay ကောင်းပြီအဲ့ zoom နဲ့ချုံလိုက်မယ်ပြီးတော့ကိုကမလိုချင်တဲ့အစိပ်ပန်းကိုဖြတ်တော့ပဲမဖြစ်တော့တယ်လိုချင်တဲ့အစိပ်ပန်းကို select မှာမှာ quick 2နဲ့ drag ဆွဲလိုက်ပြန်ဆွဲမယ်နော် okay ရပြီဒီထိရပြီဆိုတော့ဒါကိုဘာလုပ်မလဲဆိုတော့ control shift I နဲ့ selection ပြောင်းပြန်လာလိုက်ပြီးတော့ပြီဆိုရင် delete key နဲ့နှိပ်လိုက်ဒါဆိုဘေးနာတာပြတ်တော့ပြီးတော့ control D နှိပ်လိုက်ဟုတ်ပြီနော်ပြီးတော့ control D နှိပ်တာ selection ဖြုတ်ဖို့ control A အကုန်လုံးမှာ select ပြန်သွင်းမယ်ပြီးတော့ move to ကိုချိန်မယ်ပြီးတော့ဆန္ဒဒါဆိုရင်ရပြီ control D နဲ့ selection ဖြုတ်ပြီးတော့ပြီဆိုရင် layer ထဲကိုသွားမယ် filter image ကိုနှိပ်လိုက်ဒါဆိုရင် photo လေးအပီစီတစ်ခုရသွားပြီနော်ပြီးတော့ပြီဆိုရင်ဒီမှာ record ကဘာလုပ်လိုက်လို့ရပြီလဲဆိုရက်လိုက်လို့ရပြီတကယ်လို့ save တဲ့ level အထိပါသွားခြင်းနဲ့ဆိုရင် file ထဲကိုသွားမယ် save as ကိုရွေးမယ် desktop ပြီးတော့ JPEG နဲ့ save လားဘာနဲ့ save မလဲဆိုတော့
ကြတဲ့နဲ့ save ပါနော်အရေးမကြီးဘူးအဲ့ဒါကကြည့်ပဲနဲ့ပဲ save မယ်ပေါ့နော်ပြီးတော့ save name တူနေပေါ့နော် name တူနေဆိုတော့1ပေါ့နော်ပြီးတော့ဆိုရင် save ပြီးတော့ okay ပြီလားအဲ့တော့ကောင်းပြီဒါဆိုရင်ဒါကအရှင်တစ်ခုပြီးပြည့်စုံသွားပြီအဲ့တော့ဒီ box ကိုပိတ်လိုက်ပိတ်ပြီးတော့ဒီအဆင့်မှာဘာသွားကြည့်မလဲ crop မှာကိုယ့်ရဲ့ရွေးချယ်မှုပါတာဖြစ်တော့ဒီမှာ box သွားပြီးတော့ပေးမယ်နော် canvas size ကသူကဒီဟာကိုloadတယ်ဆိုရင်လည်းတစ်ချက်လောက်ဖွင့်ကြည့်အောင်နော် 1.2 1.4 ဒါဒီကိုယ့်ဘက်ကဘာမှပြင်နေရမလို့ဘူးအဲ့တော့အဲ့ဒါဘာမှမလုပ်ဘူးဒီမှာ make pattern မှာလည်းပဲကိုယ့်ဘက်ကဘာမှပြင်နေရမလို့name ပါနေเนาะအဲ့ဒါတစ်ချက်ကြည့်ကြည့်ရမယ်မသိသေးဘူးပြီးတော့ဒီမှာ face မှာလည်းဘာမှပြင်နေရမလို့ background ပြီးတော့ဒီမှာ canvas size ကလည်းဒီချိုးပဲလာမှာအဲ့တော့ဘယ်မှာလာမလဲဆိုဒီ face ဒီမှာ pattern ဖြစ်ရမှာဖြစ်တော့ pattern မျိုးစားဒီမတူဘူးပေါ့နော်မတူဆိုတော့ဒီမှာလာပြီးတော့မှ box တစ်ခုဖွင့်ပေးမယ်ပြီးတော့ generic ကတပုံစံနဲ့ပဲလောက်အောင်ဘာမှမခေါ်ဒီမှာ save file မှာနေရာမတူတာဖြစ်တော့ save ကိုရေးပေးမယ် okay ကောင်းပြီအဲ့တော့ကိုကဒီဘက်မှာနောက်ထပ်ပုံအလုပ်တစ်ခုသွားပြီးယူမယ်ပေါ့နော် okay အဲ့တော့ဒီပုံလေး okay အဲ့တော့ဒီပုံကိုလာပြီးတော့မှ license တက်ပုံလို့မယ်သူ့ကိုဘာ license ပေးမှာသူဘာမောင်းနေတွန်းလေမသိထားပါသူ့ကို zone guide license ပေးရမယ်နော်အဲ့တော့ zone guide license ပေးရမယ်ဆိုတော့တဲ့ဒီပုံမှာကိုကဒါအ PC ပြင်ဆင်ပြီးတော့အနေထားလို့ပဲတတ်မှတ်လိုက်မယ်ပြီးတော့ရင် action စပြီးတော့သုံးမယ် action စပြီးတော့ okay action စပြီးတော့သုံးမယ်ဆိုတော့ကိုဒီဘက်က license ကိုလာမယ် license ဆိုတဲ့ action select မှာလာမှတ်ပြီးတော့ဒီမှာ run okay crop မှာဟိုသူကဒီပုံကဒီမှာကိုလိုချင်တဲ့အနေထားရအောင်เนาะတရားဒီ crop ပြီးတော့တဲ့အနေထားမှာဘာဖြစ်မလဲဆိုတော့ 1.1 1.3 နဲ့ relation 300နဲ့ဖြစ်မှာကိုကပုံတော့စိတ်တိုင်းညာအနေထားကိုချိန်ပြရတာဒါအဆင်ပြေပြီဆိုရင်အနာခောက်လိုက် okay အဲ့ဒါအနာခောက်ပြီးတော့ဆိုတော့သူကဒါ pattern လောက်တဲ့အဆင့်ကိုရောက်သွားပြီเนาะ pattern လောက်တဲ့အဆင့်ဆိုတော့ကိုက pattern ကိုတော့ယူပေးမယ်ဒီမဲ့ကလေးလေး zone guide pattern ပေါ်ပြီပြီးတော့ပြီဆိုရင် okay ပေးလိုက်ဒါဆိုရင် file save တဲ့အဆင့်ရောက်သွားပြီfile save တဲ့အဆင့်မှာ file name ကကြိုက်တာပေးပါ file form ကကြိုက်တာရွေးပါ okay အဲ့တော့ပေးလိုက်ပါเนาะတစ်ပြီးတော့ဘယ်လောက်လဲတစ်ပြီးတော့10နှစ်မဟုတ်ဘူးเนาะပြီးတော့ပြီဆိုရင်ဒီကနေပြီးတော့မှ file format ကို div ရွေးပေးလိုက် desktop ပေါ်မှာပဲလေเนาะပြီးတော့ file ကို save နေ okay ပေးလိုက်ဒါဆိုရင်ကိုဒီပုံလေးကိုမပင်မနဲ့ license တက်ပုံစီးပြီးသားဖြစ်သွားပြီ okay ကောင်းပြီအဆင်ပြေမယ်เนาะအဲ့ဒါတစ်ချက်လောက်စမ်းကြည့်အောင်ဒီလောက်ဆိုရင်ဒီလောက်သိပြီဆိုရင် action ကတခြားဟာတွေကိုကိုယ့်ကိုစဉ်းစားပြီးတော့ဘယ်လိုမျိုးနေရာတွေမှာ action သုံးလို့ရမလဲစဉ်းစားပြီးသွားကြည့်လို့ရတယ်နောက်တစ်ခုက YouTube မှာသွားပြီးတော့ဟိုပေါ့ action နဲ့ဘာတွေလုပ်လို့ရသေးလဲဆိုတာသွားရှာကြည့်လို့ရတယ် action အစအနေအဆုံးဒီလိုမျိုးပြောတဲ့ video file ကတော့ရှိတယ်မရှိသလောက်ရှားလိမ့်မယ်เนาะဒါပေမဲ့action ကိုအသုံးချတာတော့ပြီးတော့တခြားဘာတွေအများကြီးကိုယ့်ရဲ့အချိန်ကုန်တက်တောင်လုပ်လို့ရတယ်ဆိုအမြဲတမ်းမှတ်ထားလိုက်အလုပ်တစ်ခုကိုတပုံစံနဲ့ပုံနေပဲကွဲပြီးထပ်ဖန်တလေလုံနေရပြီဆိုရင်အဲ့အလုပ်မှာ action သုံးတာအဲ့ဒါတော့အချိန်ကုန်တက်တာမယ်အဲ့တော့တစ်ချက်လောက် try ကြည့်အောင်